အားလုံးပဲမင်္ဂလာပါခင်ဗျာဒီဗီဒီယိုကတော့ King Collections Gems and Jewelry ရဲ့ reopening ပွဲမှာ MC အနေနဲ့ဆောင်ရွက်မှာဖြစ်ပါတယ်အခုကျွန်တော်တို့ပွဲကိုကြိုရောက်နေပါပြီဒါကတော့ရှေ့မှာရှိနေတဲ့ backdrop ကြီးရဲ့ photo booth ကြီးပေါ့ဗျာအခုဒါတော့ဝင်ပေါက်ဝဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ပြည်သာလမ်းမှာရှိတဲ့ Auto City Cars Partner Accessories နဲ့ King Collections ရဲ့ဒီ building တစ်ခုထဲမှာရှိတာဆိုတော့ဒီနေရာမှာကျွန်တော်တို့ဖွင့်နေမှာဖြစ်ပါတယ်ဆိုတော့အခုကျွန်တော်တို့ page ဖြတ်ဖွင့်နေခြင်းနဲ့စတင်မှာဖြစ်ပါတယ်ခင်ဗျာတို့ကအဲ့ဒါများအားလုံးကိုတက်တည်ထားပြီးတော့ကျွန်တော်တို့ page ဖြတ်ဖွင့်နေခြင်းကို3 2 1အောင်မြင်သွားတဲ့စတင်ဖွင့်လာပါပြီခင်ဗျာဒီတော့ဒီကိနေတယ် Thank you ကျေးဇူးများကြီးတင်ပါတယ်ဒါဆိုလို့ကျွန်တော် cashback တစ်သိန်းဖြစ်ပါတယ်ခင်ဗျာအဲ့တော့Auto City Cars Partner Accessories မှာပဲဖြစ်ဖြစ်ကျွန်တော်တို့ King Collection Gems and Jewelry မှာဖြစ်တဲ့ဆိုင်လုံးမှာကြိုက်တဲ့ဆိုင်မှာသုံးခွင့်ရှိပါတယ်ခင်ဗျာပြီးတော့ Lucky Draw season တွေမှာကျွန်တော် Lucky Draw ရွေးချယ်ပေးပါတယ်ကန်ထိုးတဲ့ကန်ထိုးရှင်တွေကိုကိုယ်တိုင်စီးမြင်ပေါ်မှာတခါလေးပေးရချင်းမြင်နေတာဖြစ်ပါတယ်ခင်ဗျာကျွန်တော်တို့ King Collection Gems and Jewelry က၄လွှာမှာ Luxury 5ပြည်နယ်ဖွင့်နေထားတာဖြစ်ပါတယ် Founder Mark King ပါနေတယ်အားလုံးအတူတူကျွန်တော်တို့၄လွှာကိုအတူတူကတက်ရောက်ကွန်ပျူတာချင်းတွေကိုအားလုံးကိုလိုက်နေနေကြတယ်ဖိတ်ခေါ်ပါတယ်ခင်ဗျာကျွန်တော်တို့အားလုံးအတူတူ၄လွှာမှာကျွန်တော်တို့King Collection Gems and Jewelry မှာအတူတကွာကျွန်တော်တို့ဂုဏ်ပြုပေးရင်းနဲ့ဝယ်ယူအားပေးနိုင်ဖို့အားလုံးကိုဖိတ်ခေါ်ချင်ပါတယ်ကျွန်တော်3ရက်အတွင်းသာရရှိမဲ့ all item 5% 9% discount နဲ့ဒီလိုကျွန်တော်တို့ဒီ3ရက်အတွင်းမှာဝယ်ယူအားပေးနိုင်မှာဖြစ်ပါတယ်ခင်ဗျာအားလုံးကို၄လွှာကနေလိုက်လိုက်မနေဆိုလည်းကြိုးစားပါတယ်ခင်ဗျာဒီနေ့ပွဲကိုတက်ရောက်ဂုဏ်ပြုချင်းချင်းကြတဲ့ဂုဏ်တင်ရှိလူချင်းများအပရိသတ်ပေါင်းအားလုံးနဲ့ကွာကျွန်တော်တို့မိဟောင်းမိတ်ကဆံမာတွေဖိတ်ကြားထားတဲ့နိုင်ငံကျော်အနုပညာရှင်အတတ်ပညာရှင်တွေနဲ့အတူတူကျွန်တော်ဒီနေ့ပွဲကိုဖတ်ကကူညီပေးကြတဲ့ဦးချင်းတွေတယောက်ချင်းတွေနဲ့ကွာဆန်တဲ့တဲ့မီဒီယာမှာဒီပုံမှန်ပါတယ်ပြီးတော့ကျွန်တော် Star Event Direction ရဲ့ကျွန်တော်တို့ပြန်ကြုံတဲ့ကွာအဖွဲ့သားတွေဒီပုံမှန်ပါတယ် DJ ဩသားတွေတို့အားလုံးကျေးဇူးတင်တဲ့ပေါင်းအားလုံးကိုကျေးဇူးအများကြီးတင်ပါတယ်လို့ပြောချင်ပါတယ်ခင်ဗျာအားလုံးနဲ့ဒီလိုလေးတော့မှဆုံးပေးချင်ပါတယ်အားလုံးပဲကျေးဇူးအများကြီးတင်ပါတယ်ခင်ဗျာအခုကျွန်တော်တို့၄လွှာကိုတက်သွားပါပြီအဲ့ဒီမှာ King Collections Gems and Jewelry ၄လွှာမှာရှိနေတာဖြစ်ပါတယ်အဲ့တော့အဲ့ဒီနဲ့အတူတူကျွန်တော်တို့၄လွှာကိုတက်လာကြတယ်ပြီးတော့ဒီ3ရက်အတွင်းမှာသူတို့တစ်နှစ်လုံးမှာတစ်ခါပဲရမယ် promotion ရှိနေတာဆိုတော့ရတနာကိုချစ်တဲ့အမြင်မျိုးတဲ့သူတွေကစိတ်ဝင်စားနဲ့ကြည့်ရှုကြတယ်အားပေးကြတယ်တကယ်ကိုပျော်ရွှင်ကြည်နူးရပါတယ်ခင်ဗျာအင်မတန်မှမင်္ဂလာရှိပါတယ်ရတနာဆိုင်ဖွင့်ပွဲကိုဆောင်ရွက်ပေးရတဲ့ခါမှာဒီရတနာတွေဆိုတာတန်ဖိုးရှိတယ်ပြီးတော့တကယ်ကိုထိုက်တဲ့သူတွေပဲရရှိတာဆိုတော့ယတနာရှိရယတနာလားပေါ့ဗျာအင်မတန်မင်္ဂလာရှိခဲ့ပါတယ်အဲ့တော့ပြီးတော့ဒါကတော့ပွဲမှာတခင်အခန့်နဲ့ဟုတ်တီဖြစ်ပါတယ်ခင်ဗျာ Okay ကျွန်တော်ရဲ့ဗီဒီယိုဆုံးထိကြည့်ပေးလို့လည်းကျေးဇူးများတင်ပါတယ် See you in the next video bye